ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေဟုတ်ခုမေခွန်းရှင်ကတော့ဒေါ်လက်လက်ဝင်ပါဟုတ်ပြီမန္တလေးမှာနေပါတယ်ဟုတ်ပြီဗျာသူရဲ့ကလေးလေးအတွက်သူမေးထားတာပါဟုတ်ပြီဆရာကြီးရှင်တဲ့ကလေးက3လပါတဲ့နှုတ်တိုက်ပါတယ်နှုတ်ဆက်ရလေဟုတ်ပြီဟုတ်ကလေးနှာပိတ်တာ3လရှိပါပြီအော်မွေးတယ်ပိတ်တာပေါ့ဟုတ်ဆေးကန်းပြတော့တဲ့နှာခေါင်းအဆက်နှာခေါင်းအဆက်ချစေးပေးပါတယ်အဲ့မနှာခေါင်းနဲ့အဆက်ချစေးချတာပေါ့ဟုတ်ပွင့်တော့ဒါအများသုံးပါလေကဲပါနှာပိတ်တာမပြောက်ပါဘူးတဲ့ခလေးနှာပိတ်ပြောက်အောင်ဘယ်လိုဆောင်ရွက်ပေးရမလဲရှင်းလို့ရေးထားပါတယ်ဘယ်လောက်လဲခလေးအသက်ကဘယ်လောက်လဲ3လပါဟုတ်ပြီအဲ့ဒါတော့ခလေးအတွက်တခလေးကဒီရွယ်မှာသူအသက်ရှင်ရတာမိခင်နူးနဲ့အသက်ရှင်တာလေဟုတ်ကဲ့ပါမိခင်ကအဲ့နူးတိုက်တဲ့မိခင်ကအပူဆက်တွေကိုရှောင်အောင်ပါကဲနော်အပူဆက်တွေရှောင်မှာစိတ်ခဏခဏစိတ်ရောပြောတယ်နော်အဘူရှာဘူးတို့မုံဒီတို့ချင်းကဆက်တို့ရှူရှဲတို့ဆက်ရှိန်တို့သမောဒီတောင်းတို့ဟုတ်အဲ့လိုအစာတွေပေါ့နော်ဟုတ်ကဲ့ပါမာလာရှန်ကောတို့ဒါတွေကမစားနဲ့လို့ပြောတာမဟုတ်တေးစာလောက်ဖြစ်စားသူကြတော့အဲ့ဒါကိုလုံလုံကြီးကြီးစားတယ်အဲ့ဒီအဘူဆက်တွေစားများပြီဆိုရင်ကလေးတွေမှာသွားထိကြပဲတာဟုတ်ကဲ့ပါနောက်ဒါနဲ့ပြပြူကလေးရတယ်ဇမင်းနေကျွတ်မယ်ဆိုစီဇမင်းနေကျွတ်မယ်နောက်ကိုမာยานาอภุรีอภุรีป่าวล่ะเลยมั้ยครับอะแล้วเปี่ยวฉินเนี่ยส่วนเนาะอจรเนี่ยอัศักก็ไม่เล่าออกมั้ยช่างออกช่างมั้ยอฉินเนี่ยอคาก็ซาไปอ่ะซาไปอ่ะมั้ยไอ้2คู่ไล่น่ะไล่ยังกูคลีด้วยแหละอจูชิมั้ยอมีด้วยแหละอจูชิมั้ยปาวนจิที่สัตว์เนี่ยตัวนี้ด้วยแหละเว้ยคลีนี่นี่ไม่กล้ามุส่วนเองอมีแท้อภูพวาชิยอภูพวาปูใส่ปูมาครับเนาะอารมณ์ชำนาญต่อไปเลยมั้ยลูกเก็บป่ะကျေးဇူးတင်ပါတယ်ဆရာကြီးရှင်။ဟုတ်ပြီအားလုံးအစာဝအနာကင်းဘုရားရှင်ကြပါစေ။